မင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့အခြေခံကျန်းမာရေးဝန်ထမ်းပညာရှင်များရဲ့ကျန်းမာရေးစောင့်ရှောက်မှုအထောက်အကူပြုမိုဘိုင်းတက်ဘလက်အသုံးပြုနိုင်မှုစွမ်းရည်ပြိုင်ပွဲကျင်းပမယ်ဆိုတဲ့သတင်းပလင်းကန်းတာယာဆင်စကန်းဝင်းအတိုင်းလာရောက်လဲပတ်သူများနားနေနိုင်ရန်နဲ့ရှုမြော်ကင်းကြည့်ရန်ပြင်ဆင်ထားတယ်ဆိုတဲ့သတင်းကွန်တင်ရေမောင်းများနဲ့ရေနောက်လိုက်များအောင် RDD test kit များနဲ့ကျန်းမာရေးစစ်ဆေးနိုင်ရေးလုပ်ငန်းညီနိုင်အစီအစဉ်ပြုလုပ်ခဲ့တဲ့တဲ့တဝဲမြို့မှာတိုးချဲ့ကာဝယ်ဆေးထိုးလုပ်ငန်းအောင်ပုံမှန်အဖြစ်လှုပ်ဆောင်နိုင်ရန်အတွက်လွှတ်တော်ကိုယ်စားလှယ်များနဲ့ဌာနဆိုင်ရာများအောင်အတိအပေးတင်ပြခြင်းအခမ်းအနားကျင်းပခဲ့တဲ့တဲ့ကိုဟိမျိုးမှာ COVID-19 ရောဂါကူးစက်ပြန့်ပွားမှုမရှိစေရေး mask campaign ပြုလုပ်ခြင်းများဆောင်ရွက်ခဲ့ရတဲ့တဲ့မင်္ဂလာပါရှင်ဝိုင်းတဲ့စီစဉ်ကနေကြိုဆိုပါရစေဒီနေ့အတွက်ပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခြေခံကျန်းမာရေးဝန်ထမ်းပညာရှင်တွေရဲ့ကျန်းမာရေးစောင့်ရှောက်မှုအထောက်အကူပြုမိုဘိုင်းတက်ဘလက်အသုံးပြုနိုင်မှုစွမ်းရည်ပြိုင်ပွဲကျင်းပပြုလုပ်သွားမယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကနေသိရပါဗျ။ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနအနေနဲ့ပြည်သူတွေရဲ့ကျန်းမာရေးအသိပညာမြင့်မားတိုးတက်လာစေဖို့ကျန်းမာရေးဝန်ထမ်းတွေရဲ့လုပ်ငန်းစွမ်းဆောင်ရည်တွေကိုမြင့်တက်စေဖို့အတွက်ရည်ရွယ်ပြီးတော့ပြုလုပ်တာဖြစ်တယ်လို့သိရပါဗျ။ဒါပြင်ပြည်သူ့ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေပုံမထင်ရောက်အောင်မြင်စွာဆောင်ရွက်နိုင်ဖို့နဲ့သတင်းအချက်အလက်နဲ့ဆက်သွယ်ရေးဤပညာ ICT ကိုအသုံးချနိုင်တဲ့စွမ်းဆောင်ရည်တွေပုံမတိုးတက်မြင့်မားလာစေပြီးတော့နိုင်ငံတော်ကအကောင့်ထဲပေါ်နေတဲ့ e-governance နဲ့ပြင်ပြင်းအောင်မြင်စေဖို့အတွက်ရည်ရွယ်ပြီးဒါရိုက်တာကြီးပြည်내အသီးသီးမှအခြေခံကျန်းမာရေးဝန်ထမ်းပညာရှင်တွေထံကိုကျန်းမာရေးစောင့်ရှောက်မှုအထောက်အကူပြုမိုင်းတက်ဘလက်တွေကိုလည်းဖြန့်ဝေခဲ့လို့သိရပါတယ်ရွှေလျားစာကြည့်လိုက်လို့အသုံးပြုနိုင်ဖို့အဆိုပါမိုဘိုင်းတက်ဘလက်တွေမှာအခြေခံကျန်းမာရေးဝန်ထမ်းတွေအတွက်လုပ်ငန်းလမ်းညွှန်နဲ့ကျန်းမာရေးအသိပညာပေးစာအုပ်တွေပြည်သူတွေအတွက်ကျန်းမာရေးသတင်းအချက်အလက်တွေနဲ့ကျန်းမာရေးစောင့်ရှောက်မှုဆိုင်ရာမိုဘိုင်း application တွေကိုလည်းထည့်သွင်းပေးထားတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ဝန်ကြီးဌာနအနေနဲ့2021ခုနှစ်ဇန်နဝါရီလနဲ့ဖေဖော်ဝါရီလတွေမှာအခြေခံကျန်းမာရေးဝန်ထမ်းပညာရှင်တွေရဲ့မိုဘိုင်းတက်ဘလက်မှာပါဝင်တဲ့ကျန်းမာရေးဆိုင်ရာစောင့်ရှောက်မှုဆိုင်ရာအချက်အလက်အကြောင်းအရာတွေကိုလေ့လာဖတ်ရှုထားမှုနဲ့မိုဘိုင်းတက်ဘလက်အသုံးပြုနိုင်မှုစွမ်းရည်ပြိုင်ပွဲကိုကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်ရှင်။လင်းကန်းတာယာစင်စကန်းဝင်းအတွင်းလာရောက်လဲပတ်သူတွေနားနေနိုင်ဖို့နဲ့ရှုမြော်ခင်းကြည့်ဖို့အတွက်ပြင်ဆင်ထားတယ်လို့ဟိုတယ်နဲ့ခရီးသွားလာရေးညွှန်ကြားမှုဦးစီးဌာနကနေသိရပါတယ်မန္တလေးတိုင်းဒေသကြီးညောင်ဦးမြို့နယ်မှာ COVID-19 ရောဂါကာလအလွန်မှာဖွင့်လှစ်ခွင့်ရပါကပလင်ကန်းတာစင်စကန်းအတွင်းရှုမြော်ခင်းကြည့်တရာတစ်ပင်မျောစင်ခလေးကစားခွင့်ဥယင်စင်ပြတိုင်းနဲ့စင်စကန်းလာတဲ့သူတွေကျဉ်းနှက်စေမဲ့ကြိုတင်ပြင်ဆင်မှုတွေကိုပြုလုပ်ထားတယ်လို့လည်းသိရပါဗျ။ပလင်ကန်းတာယာစင်စကန်းကိုလာရောက်တဲ့သူတွေအပန်းဖြေစေနိုင်ဖို့အတွက်ခြေတန်းရှိနားနေဆောင်တဲတွေတစ်ပင်ကြီးတွေနဲ့ထမ်းပင်ကြီးတွေကိုအမေပြုဆောက်လုပ်ထားတဲ့တစ်ပင်မျောစင်တွေကိုလည်းဆောက်လုပ်ထားတယ်လို့ဝန်ကြီးဌာနကနေတဆင့်သိရပါဗျ။ဒါပြင်ရှုမြော်ခင်းကြည့်နိုင်မှု ARE မြေကမ်းဘက်တရားတိဆောက်တာကလေးကစားခွင့်နဲ့ဥယင်မှာကလေးတွေပျော်ရွှင်စွာကစားနိုင်မှုနဲ့မြေကျောင်းတစ်လျှောက်မော်တော်စီးပြီးရှုခင်းကြည့်နိုင်မှုအတွက်ကိုလည်းစီစဉ်ထားတယ်လို့ဆိုပါတယ်။ပလင်ကန်းတာယာစင်စကန်းဝင်းအတွင်းမှာစင်ခွနကောင်ရှိပြီးစင်စကန်းဝင်းကြီးအနေနဲ့ကတော့ပြည်တွင်းဧည့်သည်တွေကို1,000ချက်ပြည်ပဧည့်သည်တွေကို1,000ချက်သတ်မှတ်ထားသလိုစင်ကြီးကကိုလည်းပြည်တွင်းဧည့်သည်တွေအတွက် 9,000 ချက်နဲ့ပြည်ပဧည့်သည်တွေအတွက် 1,000ချက်သတ်မှတ်ထားတယ်လို့လည်းသိရပါပါတယ်ရှင်။
စကိုင်းတိုင်းဒေသကြီးကတ္တာခိုင်ဗမောက်မြို့နယ်မှာကိုဗစ်-19ရောဂါကာကွယ်ထိန်းချုပ်နိုင်ရန်အတွက်ကုန်တင်ရှင်မောင်းများနဲ့ရှင်နောက်လိုက်များအားအာတီတီတက်စကစ်များနဲ့ဇမိုင်းစစ်ဆေးနိုင်ရေလုပ်ငန်းညှိနှိုင်းအစည်းအဝေးကိုတော့မြို့နယ်ကိုဗစ်-19ထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီအဖွဲ့ကဦးဆောင်ပြီးဒီဇင်ဘာလ23ရက်နေ့ညနေ4နာရီအချိန်ကမြို့နယ်အထွေထွေအုပ်ချုပ်ရ
Yi bo chong yi comedy nayaka, bidu luto kuzale, ucho soga. Nyone drink, kuntin yi mia, ma yi mong yane, yi nao lai mia. Adi desk em yane, jama yi sipi na yi. Kongsi season mu mbia tao si yi ro lagang. Turiam yone ucho yi mu uli mamanga. Nyone COVID-19 ten cho yi ne, yi bo chong yi comedy yi. Alu bana yi mong yi ne. Adi desk em yaw yi lu re yi dra mia alagang. Nyone jama yi uzi tana, tao ta cho cho lenga. ကုန်တင်ရှင်မောင်းတွေကိုကျမရဲ့စစ်ဆေးပေးရမှာကျမရဲ့ဝန်ထမ်းများရဲ့ပူးပေါင်းလှုပ်ဆောင်မှုတွေနဲ့ပါဝင်ကြောင်းကုန်တင်ရှင်မောင်းများနဲ့ရှင်နောက်လိုက်များအားကျမရဲ့စစ်ဆေးပေးနိုင်ရတဲ့အာတီတီဒက်စ်ကအခုထောက်900ကိုဝယ်ယူစမ်းသပ်အသုံးပြုနိုင်ရို့ကိုဆွေးနွေးခဲ့ကြရလို့လည်းသိရပါတယ်ပမောင်းမျိုးနယ်မှာနေ့စဉ်ဝင်ထွက်နေတဲ့ကုန်တင်ရှင်များမှရှင်မောင်းများနဲ့ရှင်နောက်လိုက်များအား COVID-19ရောဂါကျူတင်ကာကွယ်ရေးအတွက်ကိုဗူကျင်းတိုင်းတာရေးစနစ်ကျမရဲ့စစ်ဆေးဆောင်ရွက်ပေးလျက်ရှိရာမြို့နယ်COVID-19ထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီမှကုန်တင်ရှင်မောင်းများရှင်နောက်လိုက်များအားအာတီတီဒက်စ်ကမြားနဲ့ဒီဇင်ဘာလ25ရက်နေ့ကနေစတင်ပြီးတပတ်ကိုဒဇယ်စစ်ဆေးပေးသွားမှာဖြစ်ပြီးတော့စစ်ဆေးပေးရမှာလဲတအူးကိုစက်တထောင်နှုန်းအလှူငွေအဖြစ် ထဲဝင်လူရန်ပေးသွားမှာဖြစ်တယ်လို့မြို့နယ်COVID-19ထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီနာယကအမှတ်1တန်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးညီညီဟန်ထန်းကတဆင့်သိရပါရရှင်။ဒုချက်ကာကွယ်ဆေးထုတ်လုပ်ငန်းအားလူအုပ်စုတိုင်းခလီတိုင်းကိုရောက်ရှိစံဆိုင်စေရေးအတွက် လွှတ်တော်ကိုယ်စားလှယ်များနဲ့ဌာနဆိုင်ရာများအားအသိပေးတင်ပြခြင်းအခမ်းအနားကိုတော့ဒီဇင်ဘာလ24ရက်နေ့မွန်လွဲ2နာရီမိနစ်30အချိန်ကတနင်္လာနေ့တိုင်းဒေသကြီးတဝယ်မြို့မြို့တော်ခမ်းမမှာကျင်းပခဲ့ကြရလို့သိရပါတယ်။အခမ်းအနားမှာဆိုရင်တော့တိုင်းဒေသကြီးအစိုးရအဖွဲ့ဝင်လူမှုရေးနဲ့စီဝင်သားရေးဝန်ကြီးဦးဟိုပင်ကကျန်းမာရေးနဲ့အကစားဝန်ကြီးဌာနအနေနဲ့ကလေးငယ်များရဲ့ကျန်းမာရေးပြဿနာတွေ
ကလေးငယ်တွေကိုကာကွယ်စေထိုးနှံတိုက်ကြွေးခြင်းအဖြစ်အသက်9နှစ်အောက်ကလေးငယ်များအားကုသယောဂများဖြစ်ပွားသေဆုံးမှုရှိစေအောင်ဆောင်ရွက်လျက်ရှိကြောင်းကာကွယ်ဆေးနှင့်ကာကွယ်နိုင်တဲ့ယောဂများဖြစ်ပွားသေဆုံးမှုကိုလည်းလျှော့ချနိုင်ခြင်းအဖြစ်9နှစ်အောက်ကလေးများသေဆုံးမှုကိုလျှော့ချနိုင်မှာဖြစ်ကြောင်း ကာကွယ်ဆေးထိုးလုပ်ငန်းများအောင်မြင်စွာဆောင်ရွက်နိုင်ရန်ဇမိုင်းနှင့်အားကစားဝန်ကြီးဌာနတစ်ခုရဲ့အနေနဲ့လုံဆောင်ရေးမရဘဲနဲ့တပ်ဆိုင်ရာဒေသအသီးသီးကအုပ်ချုပ်ရေးမှတာဝန်ရှိသူများနှင်းနယ်ဆက်နွယ်တဲ့ဌာနဆိုင်ရာအဖွဲ့အစည်းများ NGO များညီမနိုင်ငံဆီယဝန်အသင်းညီမနိုင်ငံမိခင်နယ်ကလေးစောင့်ရှောက်မှုကြီးကြပ်ရေးအဖွဲ့နဲ့အစိုးရမဟုတ်တဲ့လူမှုရေးအဖွဲ့အစည်းများပူးပေါင်းပါဝင်ဆောင်ရွက်မှသာလျှင်အောင်မြင်မှုရရှိမှာဖြစ်လို့ကာကွယ်ဆေးထိုးလုပ်ငန်းအပါအဝင်ဇမိုင်းရေးစောင့်ရှောက်မှုလုပ်ငန်းများမှာအားလုံးဝိုင်းဝန်းကူညီပံ့ပိုးကြရန်လိုကြောင်းကိုပြောကြားခဲ့ပါတယ်။ပြည်နာမှာဆိုရင်တော့တိုင်းဒေသကြီးပြည်သူဇမိုင်
mu achi ne mya ne covid-19 yoga phet pwa mu achi ne mya a shin lin swin lwe pyo cha bi tai nit da ji pi tu chan ma yi u si thana ma lat taw nyun cha yi mu dr shan lin aung ga tai nit da ji a twen ma shi de saung ywe lye shi de to che ka kwe se thau lou ngan a si sin mya ne pat tat pi yo le shin lin pyo cha khe ba de Asoba Akana Guro, Danidaji, Asoya Apwewe, Lumuyene, Simidai Wenzi, Uhoping, Danidaji Lutta, Dudia Okata Uji Sone, Lutta Gozalemia, Danidaji Bidu Zamaine, Kutai Uzi Tanamu, Dada Tomene, Zamai Winemia, Tanasaya Dawen Shidimia, ING Omiane, NG Omiaga, Dayauke Lotia Barishing.
ရှမ်းမြင်းနယ်တောင်ပိုင်းကိုဟင်းမြို့မှာကိုဗစ်-19ရောဂါကူးစက်ပြန့်ပွားမှုမရှိစေရတဲ့အတွက်မတ်စကန်ဘိတ်ပြုလုပ်ခြင်းကိုတော့ဒီဇင်ဘာလ20ရက်နေ့မနက်6:00နာရီအချိန်ကမြို့မှာဈေးနဲ့ရာယီပြောင်းကြဈေးတို့မှာတက်ဆိုင်ရာတာဝန်ရှိသူများနဲ့အဖွဲ့ဝင်တွေကပူးပေါင်းဆောင်ရွက်ခဲ့ကြရလို့သိရပါတယ်။အခုလိုပူးပေါင်းဆောင်ရွက်ရမှာဆိုရင်တော့မြို့မှာဈေးနဲ့ရာယီပြောင်းကြဈေးအတွင်း
ဟောင်းနွမ်းနေပါကအသက်လဲလဲတက်ဆင်ပေးခြင်းနှာခေါင်းဆင်းမတ်တက်ဆင်တာခြင်းမရှိပဲပြည်သူများအားနှာခေါင်းဆင်းများပေးဝေပေးခြင်းနေအိမ်ပြမောက်ကိုထွက်ခွာပါကမတ်တက်ဆင်ကြရန်ဂျမိုင်းနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားတဲ့စည်းကမ်းချက်တွေနဲ့အညီစနစ်တကျလိုက်နာကြရန်ကိုလည်းအတိပညာပေးခြင်း လန်တော်လန်လာပြည်သူများအားမတ်များအခမဲ့ဖြန့်ဝေပေးခြင်းတွေကိုဆောင်ရွက်ခဲ့ကြတယ်လို့သိရပါတယ်။အဆိုပါမတ်ကံမဲပြုလုပ်ခြင်းအားမြို့နယ်အဆင့်ကိုဗစ်-19ရောဂါကာကွယ်ထိန်းချုပ်ကုသရေးကော်မတီဥက္ကဋ္ဌဦးစိုးဝင်းမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနဝန်ထမ်းများစီမံသားရေးဌာနအမှုဆောင်အရာရှိဦးကျော်မင်းထွန်းနဲ့ဝန်ထမ်းများစစ်နောက်ဝန်ထမ်းအဖွဲ့ခေါင်းဆောင်ဦးသိန်းလင်းအောင်နဲ
ဲစီစဉ်မှာလဲပြည်ရင်းနဲ့နိုင်ငံတကာထူးခြားတဲ့တဲ့င်းအကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ဆောင်းမြတ်ကြည့်ရှုဖို့အတွက်ကိုဖိတ်ခေါ်ပါရစေ။အားလုံးပဲစမ်းမှရှင်လန်းကြပါစေရှင်။